Alome Minglava, Burmese wine channel in my piano Jusubade. So, Rima, meow with a video ligaro, YouTube channel to a general channel, party fine below in Liver Pibare. Okay, but you know a video lego, Massad drinking, you know a channel lego, like and subscribe Limania de Usuele, subscribe to it and young, but on Sadaligo, Negavi, Mivanacamia. Not a Nibian never that video really makes it Yashivo Soye, Vinaga, Nodibe, Colonigo, Navy, Australigo, you get Vivacamia. Okay, but you know, you channel verifying Ujinoga Chrome browser leader Manjaloya Bima Pibare, makes we got Chrome browser leader. So, you got Punare, Jimmy Gowley, when I will Luevono. Okay, but Chrome browser leader, you got Jimmy signing when Talaiba, Ujino, Chrome browser leader, when you Loya Bima Pibare. Hulu, Chrome browser leader, Yabi Soy, General. The Chrome browser no such power no general YouTube.com so we don't know Tabia Mama Yatabia Mama YouTube.com so you know Yatalaba Yatalabi so general YouTube Yatavali YouTube so general Chrome YouTube no Hulu YouTube.com Yashalaba he bought exactly those general that's not size while you have a map the Ari Alma no general Yabet town to them about general yeah YouTube profile bono YouTube profile ni shibare YouTube profile ni won lai ba YouTube profile ni koကျွန်တော်ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်မှာသူ့ရဲ့ suggestion လေးတွေပေါ်လာပါလိမ့်မယ်အဲ့ဒီအောက်မှာကျွန်တော်တို့ဒီမှာ setting ဆိုတဲ့နေရာလေးရှိပါတယ်အဲ့ setting ဆိုတဲ့နေရာလေးကိုနှိပ်ပြီးဝင်လိုက်ပါ setting လေးကိုကျွန်တော်နှိပ်ဝင်ပြီးသွားပြီလို့ရှိရင်ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်နည်းနည်းအကျယ် share ကြည့်လို့ရပါတယ် share ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာပါChannel start and future ဆိုတဲ့နေရာလေးပေါ့နော်အဲ့နေရာလေးကိုကျွန်တော်တို့ထပ်ပြီးဝင်လိုက်ပါဒါကတော့ကျွန်တော်တို့Chrome browser တွေက 1D story ပေါ့နော် 1D story ဆိုတာတော့ကျွန်တော်တို့ YouTube ပေါ်ကိုဗီဒီယိုတင်တဲ့သူတိုင်းကျွန်တော်တို့ဖုန်းထဲမှာရှိထားရမယ့် software လေးတစ်ခုပါကျွန်တော်တို့ကအဲ့ဒီအပြင်အလုပ် application ထဲမှာကျွန်တော်တို့ကမလုပ်ဖ ೇನೆ ကျွန်တော်တို့ကဒီ Chrome browser တွေက 1D story ထဲမှာကျွန်တော်တို့ရဲ့ channel ကိုကျွန်တော်တို့ verify လုပ်အောင်မှာဖြစ်ပါတယ်ဒီနေရာလေးကတော့ကျွန်တော်တို့အပေါ်မှာပေါ့ဒါအစိမ်းရောင်လေးပေါ်နေပါတယ်အောက်ကဟာလေးဆိုရင်တော့မစိမ်းသေးပါဘူးဒီဘက်ညာဘက်အဆုံးဆုံးနေရာလေးပေါ့နော်ဟုတ်ကဲ့ပါကျွန်တော်တို့မစိမ်းသေးတဲ့ဟာလေးကိုကျွန်တော်တို့ကစိမ်းရောင် verify ပြုလုပ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ကိုကျွန်တော်တို့က verify သူကပြုလုပ်ခိုင်းပါလိမ့်မယ်ကျွန်တော် verify လုံးမှသာလင်းကျွန်တော်တို့ဗီဒီယိုကပေါ့နော်ဒီ YouTube thumbnail ကပါပုံလို့ပေါ့နော်ကျွန်တော်တို့ဒီမိနစ်ရှိတဲ့ဗီဒီယိုတွေကိုသူကတင်ခွင့်ပြုမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ verify လုပ်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေရာလေးကိုမစိမ့်သေးတဲ့နေရာလေးကိုကျွန်တော်လက်လေးနဲ့ထောက်လိုက်ပါနေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီမှာ verify လုပ်ဖို့နေရာလေးသူကျွန်တော်တို့ပြပေးပါလိမ့်မယ်ဟုတ်ကဲ့ပါကျွန်တော်တို့ကဒီ phone number ပေါ့နော် verify လုပ်မဲ့နေရာလေးကိုအပြအောင်စာသားလေးကိုနှိပ်ပြီးတော့ကျွန်တော်တို့က verify လုပ်မှာဖြစ်ပါတယ်ကျွန်တော်ဖုန်းလေးရတော့ကျွန်တော် internet line တိတ်မကောင်းတဲ့အတွက်ကြောင့်မို့နည်းနည်းလေးကြန့်ကြာနေရပါဟုတ်ကဲ့ပါမိတ်ဆွေတို့ဖုန်းကတော့ဒီလိုဖြစ်ချင်မှာဖြစ်မှာပါကျွန်တော်ဒီအပေါ်မှာပေါ့နော်အဆက်ကလေးရွေးထားတဲ့နေရာလေးပေါ့နော်ဒီနေရာလေးမှာပဲကျွန်တော်တို့ရဲ့ဟိုနေကိုအဆက်ကလေးကိုရှာပေးထားပါသူကဒီမှာဗာပြောထားရလဲဆိုရင်တော့ test me the verification code ပေါ့နော်ကျွန်တော်တို့ရဲ့ code number ကို message ပို့ပေးပါလိမ့်မယ်ဒီအောက်က call me with an automated voice message ဆိုတာကသူကတော့ကျွန်တော်တို့ဖုန်းဆက်ပြီးတော့ code number ကိုပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုမရွေးချယ်ပဲနဲ့အပေါ်က test me the verification code ဆိုတာလေးကိုပဲကျွန်တော်တို့ရွေးထားပါဒီအောက်ကနေရာလေးမှာတော့ကျွန်တော်တို့ရဲ့နိုင်ငံကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမြန်မာနိုင်ငံဆိုလဲမြန်မာနိုင်ငံကိုကျွန်တော်တို့ကရွေးပေးထားပါအခုဒီ United States ဆိုတဲ့နေရာလေးမှာကျွန်တော်တို့ကမြန်မာနိုင်ငံမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်မြန်မာနိုင်ငံကိုပဲကျွန်တော်ကရွေးချယ်ပေးလိုက်ပါမယ်ဒီအောက်ကနေရာတော့ကျွန်တော်တို့ကမြန်မာနိုင်ငံရွေးချယ်ပြီးသွားရင်မြန်မာနိုင်ငံဖုန်းနံပါတ်ကိုကျွန်တော်ထည့်လို့ရပါတယ်အောက်ကတော့ get code ပါ get code ဆိုတာကတော့ကျွန်တော်တို့ဒါတွေဖြည့်ပြီးသွားရင်ဒီနေရာကိုနှိပ်ရမှာပါဟုတ်ကဲ့ပါကျွန်တော်ကတော့ဒီမှာဆိုရင်မြန်မာနိုင်ငံကိုကျွန်တော်တွေ့ပါပြီကျွန်တော်ကမြန်မာနိုင်ငံမှာနေရာတွေ့ဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံကိုပဲကျွန်တော်ရွေးချယ်ပေးထားဖြစ်ပါတယ်ခုလေးကျွန်တော်တို့ရွေးထည့်ပြီးသွားပြီဆိုရင်အောက်မှာကျွန်တော်တို့ဖုန်းနံပါတ်ကိုထည့်ပါပါဟုတ်ကဲ့ပါကျွန်တော်တို့ဖုန်းနံပါတ်ကိုကျွန်တော်တို့မှန်ကန်ကန်လေးတော့ရိုက်ထည့်ပေးရပါမယ်ဒါမှသာလျှင်ကျွန်တော်တို့ဖုန်းထဲကိုကုတ်ကရောက်မှာဖြစ်ပါတယ်
ကျွန်တော်တို့ဖုန်းနံပါတ်တွေပါလွဲသွားတယ်ဆိုရင်လည်းကျွန်တော်တို့ကုန်းနံပါတ်ကအရှားကိုရောက်သွားပါလိမ့်မယ်ကျွန်တော်တို့ဖုန်းကိုမရောက်ဘဲနဲ့အဲ့တော့မှန်မှန်ကန်လေးရိုက်ထည့်ပေးပါကိုဖုန်းနံပါတ်လေးကိုခုဒီမျိုးထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့က get code ဆိုတာလေးကိုနှိပ်လိုက်ပါခုလို get code ဆိုတာလေးကျွန်တော်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာသူကကုန်းနံပါတ်6လုံးပို့ပေးပါလိမ့်မယ်ပို့ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာအပေါ်မှာကျွန်တော်ဖုန်းနံပါတ်ရောက်လာပါပြီဒီကုန်းနံပါတ်6လုံးကိုကျွန်တော်ဒီနေရာမှာပေါ့နော်ဒီကုတ်ထည့်ရမယ့်နေရာလေးမှာကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်ဒီကုတ်နံပါတ်လေးတွေကိုကျွန်တော်တို့ကအမောင့်နဲ့ထည့်ပေးရမှာဖြစ်ပါတယ်ဒါလေးကိုထည့်ပြီးသွားပြီဆိုရင်ကျွန်တော် submit ကိုနှိပ်ပါအခုလိုလေးပေါ်လာပြီဆိုရင်ကျွန်တော်တို့ YouTube channel verify လုပ်တာအောင်မြင်သွားပါပြီ YouTube channel verify လုပ်တာအောင်မြင်သွားပြီဆိုရင်ကျွန်တော်တို့ YouTube ပေါ်ကို YouTube thumbnail cover ပုံတွေတင်လို့ရတယ်ပြီးကြတော့ကျွန်တော်တို့ minute ရှည်တဲ့ဗီဒီယိုတွေကိုကျွန်တော်တို့တင်လို့ရပါပြီဒါဆိုရင်ကျွန်တော်လုပ်ပြပေးခြင်းနဲ့ YouTube channel verify ပြုလုပ်နည်းလေးကပြီးဆုံးသွားပါပြီဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကလိုအပ်ချက်အားနည်းချက်ကလေးတွေရှိရင်လည်းကျွန်တော်တို့တိကျခွင့်လွှတ်နားလည်ပေးပါခင်ဗျာ YouTube channel ဗီဒီယိုတင်နည်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ် YouTube channel ထောင်နည်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်မိတ်ဆွေတွေနဲ့လိုအပ်တဲ့အကူအညီလေးတွေရှိရင်ကျွန်တော်ရဲ့ဒီ comment box မှာကျွန်တော်ကိုဆက်သွယ်ရေးသားမေးမြန်းနိုင်ပါတယ်ကျွန်တော်နားလည်သောသိသလောက်လေးတွေကျွန်တော်မိတ်ဆွေကိုပြန်လဲမျှဝေကူညီပေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါအားလုံးပဲအဆင်ပြေကြပါစေကောင်းသောနေ့လေးလည်းဖြစ်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်